Autism ဆိုတာအင်မတန်အဖြစ်များလာတဲ့အခြေအနေတစ်ခုဖြစ်ပါတယ်အခုနောက်ဆုံးဒီ American CDC ခေါ်တာပေါ့နော်သူတို့ဌာနရဲ့ဒီကြီးညာချက်အရာဆိုရင်ကလေး68ယောက်မှာတယောက်ဒီ Autism လက္ခဏာတွေရှိနေတယ် Autism ဖြစ်ပွားမှုရှိတယ်လို့သူတို့ကကြီးညာထားပါတယ်ဟုတ်ကဲ့ပါဒီမှာပြန်မှာလဲတော်တော်များများရှိပါတယ်အဲ့ Autism ဆိုတာစိတ်ရောဂါတစ်ခုမဟုတ်ပါဘူးဟုတ်ကဲ့ Autism ဆိုတာကလေးရဲ့ဖွံ့ဖြိုးမှုပေါင်းတင်းဆက်ဆံရေးเนี่ยဒီစကားပြောတဲ့အပိုင်းမှာပုံမှန်မဟုတ်တဲ့အခြေအနေတစ်ခုဖြစ်ပါတယ်ဟုတ်ကဲ့ပါဆရာရှင်ကျွန်တော်တို့ autism လို့သတ်မှတ်ဖို့အတွက်ဒီကလေးတယောက်မှာနှစ်ပိုင်းကျွန်တော်တို့ခေါ်တာ criteria ခေါ်တယ်နှစ်ပိုင်းပြည့်စုံပါမယ်ဟုတ်ကဲ့ပထမပိုင်းကဘာလဲဆိုလို့ရှိရင်ဒီကလေးရဲ့တ мян နဲ့သူ့ပတ်ဝန်းကျင်နဲ့ပေါင်းတင်းဆက်ဆံရေးစကားပြောတဲ့အပိုင်းမှာပြဿနာရှိရမယ်နံပါတ်2ကဒီကလေးရဲ့စိတ်ဝင်စားမှုနောက်အမူအကျင့်မှာထူးထူးခြားခြားပြဿနာတွေရှိရမယ်အဲ့နှစ်ခုရှိရပါမယ်ဟုတ်ကဲ့ရှင်အဲ့တော့ခုနကမေးသွားတဲ့မေးခွန်းရဲ့လက္ခဏာတွေကဒီအောက်တင်မှာဝင်သွားမှာပါဟုတ်ကဲ့အဲ့တော့ပထမတစ်ခုဖြစ်တဲ့ social communication ခေါ်တာပေါ့နော်ပေါင်းတင်းဆက်ဆံရေးပိုင်းမှာပြဿနာရှိတဲ့အောက်မှာ3ချက်ထပ်ခွဲပါတယ် autism လို့သတ်မှတ်ဖို့အတွက်အဲ့ဒီ3ချက်စလုံးရှိရမယ်ဟုတ်ကဲ့ပါရှင်နောက်နံပါတ်1ကအပြန်အလှန်နားလည်မှုမရှိတာဟုတ်ကဲ့ရှင်နံပါတ်2ကခုကျွန်တော်တို့စကားပြောနေတဲ့အချိန်မှာကျွန်တော်တို့ဗဇက်ကပြောသလိုမျက်နှာအမူအရာပါတယ်လက်ဟန်ခြေဟန်ပါတယ် body language autism မှာပါဇက်ကပြောတဲ့ language ကော body language ကောမရှိဘူးဟုတ်ကဲ့ရှင်เนาะအဲ့နှစ်ခုအဲ့တော့နံပါတ်1အပြန်လည်နားလည်မှုမရှိဘူးဟုတ်ကဲ့နံပါတ်2 language မျိုးစုံမရှိဘူးနံပါတ်3သူ့အသက်အရွယ်အလိုက်ပေါင်းတင်းဆက်ဆံတဲ့အပိုင်းမှာလည်းပြဿနာဖြစ်တယ်အဲ့3ခုစလုံးရှိရပါမယ်ဟုတ်ကဲ့ရှင်ဆိုဥမာပြောမယ်ဆိုရင်အပြန်လည်နားလည်မှုမရှိဘူးဆိုတဲ့အထက်မှာသူ့သွားမြူလို့ပြန်မပြောတာသူ့သွားပြောလို့ပြန်မပြောတာဟုတ်ကဲ့ရှင်เนาะမျက်လုံးချင်းဆိုင်ပြီးမပြောတာเนาะကလေးမလို့ဟာ6လတနည်းကလေးလေးပွေဖက်နန်းရှုပ်လိုက်မယ်သူမကြိုက်ဘူးပြန်မတုံပြန်တာเนาะအဲ့တော့ကလေးချင်းချင်းကစားနေတာကိုတ냐ကစားတာလိုက်အတုမခိုးတာဒါတွေအလုံးဟာအပြန်လန်နားလည်မှုမရှိတဲ့အပိုင်းမှာပါတယ်လို့ခုနကကျွန်တော်တို့ပြောတဲ့စကားပြောနောက်ကြတာဒါတွေအလုံးပါလေဒါအပြန်လန်မဆက်သွယ်နိုင်တဲ့အပိုင်းမှာပါဟုတ်ကဲ့ပါဆရာရှင်ဒုတိယအပိုင်းဖြစ်တဲ့ဒီ language တွေပေါ့เนาะမျက်နှာအမူအရာတွေမကောက်ဘူး body language တွေပဲသူမသုံးနိုင်ဘူးအဲ့တော့ autism ကလေးတယောက်ဟာသူတခုခုလိုချင်ရင်ပါဇက်ကလည်းမပြောဘူးဟုတ်ကဲ့ဒါမဲ့အမူအရာလည်းမပြဘူးလက်ညှိုးလည်းမထိုးဘူးနော်ဥပမာဒီရေခွက်ကိုသူတောက်ချင်တယ်ဆိုရင် तू လှမ်းတောက်ရင်တော့တောက်မယ်ဒါမဲ့ तू ကတခါလေး तू မတောက်ဘဲနဲ့စကားလည်းမပြောဘဲနဲ့လက်ညှိုးလည်းမထိုးဘဲနဲ့ तू နားမှာရှိတဲ့အမေရဲ့လက်ကိုသွားဆွဲခေါ်လာတယ်ဆွဲခေါ်လာပြီးတော့အမေလက်နဲ့ဒီခွက်ကိုသွားထိအထိမယ် so that means that तू ကပုံမှန် language ကိုမသုံးဘဲနဲ့အဲ့လိုထူးထူးခြားခြား language တွေသုံးတယ်နော်ခင်ဗျားရဲ့မျက်နှာအမူအရာကို तू မဖတ်တတ်ဘူးဝမ်းနေနေလို့ဝမ်းနေနေမှမသိဘူးပျော်နေလို့ပျော်နေမှမသိဘူးသူမျက်နှာကြည့်ရင်လည်းဒီတိုင်းပဲတကယ်ဟိုမျက်နှာဖုံးတက်ထားတဲ့ပုံစံမျိုး autism 9တော့မဟုတ်ဘူးပေါ့ဒါမျိုးတွေဖြစ်တတ်ပါတယ်နောက်ဆုံးတစ်ခုကတော့ခုနကကျွန်တော်ပြောတဲ့သူ့အသက်အရွယ်လိုက်ရှိရမယ်ပေါင်းတင်းဆက်ဆံမှုမရှိတာပေါ့ထူးသဖြင့်မူကြိုတက်တဲ့ကလေးတွေအကြောင်းတက်တဲ့ကလေးတွေမှာတယောက်တည်းလုံလီးဖြစ်နေတာမျိုးတွေပေါ့ဒါတွေကကျွန်တော်ရှေ့မှာပြောခဲ့တဲ့ပေါင်းတင်းဆက်ဆံမှု social communication မိုက်မှာဖြစ်ရတဲ့ပြဿနာဖြစ်ပါတယ်ဟုတ်ကဲ့ဆရာနောက်ဒုတိယအုပ်စုဖြစ်တဲ့စိတ်ဝင်စားမှုနောက်သူ့ရဲ့ဒီအမူအကျင့်ပိုင်းမှာ၄ခုရှိပါတယ်ဟုတ်ကဲ့ဆရာပထမတစ်ခုကဘာလဲဆိုတော့သူဟာထက်ခါထက်ခါလှုပ်တတ်တဲ့အမူအကျင့်ရှိပါတယ်ဟုတ်ကဲ့ဆရာဆိုတော့ထက်တစ်ခုလည်းရှိတယ်ပေါ့ကျွန်တော်အခုပြောနေလို့ဒီမှာနားထောင်နေတဲ့သူတွေကငါဒါရှိတယ်ဒါရှိတယ်အခုကျွန်တော်ပြောနေတာအားလုံးစုအောင်ပါပါနောက်တစ်ခုတည်းရှိုံနဲ့တော့မဟုတ်ပါဘူးအဲ့တော့ထက်ခါထက်ခါလှုပ်တဲ့ထက်မှာဘာတွေပါလဲဆိုရင်လက်ဟန်ချီရနေပါတယ်ဥပမာတချို့ဆိုရင်ဒီလိုခါနေတာတွေရှိတယ်ဟုတ်ကဲ့ဆရာနားကိုရိုက်နေတာတွေရှိတယ်ပြီးရင်စကားတစ်ခွန်းနဲ့ဟိုပဲတနေ့လုံးစက်တိုက်ပြောနေတာတွေရှိတယ် repetition ပေါ့အဲ့ဒါတွေရှိပါတယ်ဒုတိယအုပ်စုကတော့ဘာလဲဆိုရင်သူ့ရဲ့ယုံကြည်မှုအကျင့်ကိုပြောင်းလဲလို့မရဟုတ်ကဲ့ဆရာဒါဆိုဒါပဲပေါ့နော်ဥမာတချို့ကလေးဆိုရင်ဒီမြို့ပတ်ရထားသွားတဲ့လမ်းသားမှာနေတဲ့ကလေးကအဲ့ဒီနေ့မနေ့အဲ့ဒီရထားသွားပြီးမှသူထမင်းစားတယ်ရထားမသွားရင်မစားဘူးအဲ့တော့ရထားပျောက်ရင်အဲ့ကောင်မစားတော့ဘူးဒါမျိုးတွေရှိတယ်နော်ဆိုတော့သူထူးထူးခြားခြားအမူအကျင့်တွေရှိတယ်အိတ်ခန်းဒီမှာပန်ကာကြီးဖြွင့်ပြီးတော့မှပန်ကာကိုကင်ပြီးမှအိတ်တာမျိုးတွေရှိတယ်။ဟုတ်ကဲ့။အဲ့လိုပေါ့နော်။အဲ့တော့သူတို့မှာသူတို့ရဲ့ဒီထူးထူးခြားခြားအမူအကျင့်တွေကိုဘယ်လိုမှပြောင်းလဲလို့မရအောင်။ဟုတ်ကဲ့။ဒီကနေမျိုးတွေကိုသွားမယ်ဆိုရင်ဒီလမ်းကပဲသွားမှာ။တခြားလမ်းသွားလို့မရအောင်။ဟုတ်ကဲ့။ဆိုတော့အဲ့လိုမျိုးတွေပေါ့။ဆိုတော့အရန်အဲ့လို rigid ဖြစ်တာပေါ့နော်။ဒါဒုတိယအုပ်စုပါ။တတိယလက္ခဏာကတော့ဘာလဲဆိုရင်ခုနကအုပ်စုတွေပဲဆက်ဆက်ပြီးတော့ထူးခြားတဲ့အသက်အရွယ်နဲ့မလိုက်တဲ့အဲစိတ်ဝင်စားမှုတွေရှိတယ်။ဟုတ်ကဲ့ဆရာ။၃နှစ်ကလေးပဲ။ဒါပေမဲ့ तू က
di Bali di, no bahasa sekali, tercakap bahasa sekali, yang cuanci ni ramai orang. Dah, tapi kaji no yang private pemain, tercakap lekanari ni tuai lai, tu mah di hari itu kuah, dah udah zaman lekanari ku pilih. Jangan ini rojono ruat tuai senza apa le. So alu be, kli cini masuk, tu luji ni masuk le. คลีชิ้นยังสมุนซาบูตามอยู่เลยสิได้เลยสิเนาะถ้าก็น่าเบื่อตัวเบ้คลีอ่ะเส้นนี้สัตว์เนี่ยสิเนี่ยบีตัวบาสโซนี่เลยสิเราตัวบุตรยังอยู่ไกลบีเราตันนี่ลงที่ตัวบุตรเนี่ยเป็นตันนี่ลงเล็บบาสโซนี่ตามอยู่เลยปะเนาะสัตว์ตัวเอ็นทรัสกับปูแมนมูทาเลยสิสัตว์ที่อ่ะเราถ้าเล็กขนาดกูปะเราส่งเล็กขนาดกูอ่ะเราบาลีส่วนยังตัวเอ็ดที่จุดมีจ้าอายุขันซามูยาปะอะไรมาตัวอ่ะ ปูแมนคันซามูมิชิปูแมนเทเน่เน่เม่ปูแมนเทยังซันสติพิเอ็มพิเอ็มไอ้หมากรุณาการเปลี่ยนซาตาวกิซาปาลาเลยตัวเอชชาฮาที่ปูแมนคันซามูมิชิเลยด้วยคลีตัวรวมยามยาซาตาวกูตัวติมะโคเมมุมันเนตเต็มตัวช่วยส่วนยิ่งเปลี่ยนอีเบซาร์เลยอุสุชิตัวช่วยส่วนยิ่งจุ่มมาซาร์เลยอาลูรามาเปลี่ยนซาเมจุ่มมาซาร์กูการเปลี่ยนสิเลยตัวช่วยส่วนยิ่งดิตมิวเรเบซาร์เลย เราสามสาวสุดเลยกี่สาวอันนี้มาเล็กขนาดนี้ลาดูเบ้ว่าจะน้องกูเจเร่ไทยนี่จะน้องว่าไทยนี่เราจะน้องไทยนี่มาเจมันตีแต่ช่วงออดิซัมคลีเรียเจนี่ตัวสาวเนี่ยเทนี่แล้วตัวสาวไล่ตัวมาตัวเจเร่เทนี่แล้วตัวจีไลน์สาวสาวอินเดียเนี่ยน้าแล้วสาวเนี่ยจะน้องรู้ว่าปูแมนแล้วสาวเนี่ยชีบัวเนี่ยเจมีเนี่ยเทนี่จะน้องรู้ว่าตามันตีแล้วแต่ตัวแล้วสาวลูกชีบัวเจมีที่เราตัวเอเปรชากับบามีอยู่เอเมจัม พี่ทาร์เรลูตัวเซนซิทีฟยังพี่เด็กแล้วตัวชิลล์คลีชอบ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 ช
ဒီလိုဖြစ်စေတဲ့အော်ဒီဇမ်မဟုတ်တဲ့တခြားသောဦးနှောက်အောင်ကျော်ယောဂတွေမဟုတ်ပါဘူးဆိုတာကိုလည်းကျွန်တော်တို့ကတသက်တောင်းထည့်စဉ်းစားပါတယ်အဲ့တော့ဒီအားလုံးအချက်လက်တွေနဲ့ကိုက်ညီမယ်ဆိုရင်တော့ဒီကလေးတယောက်ကိုကျွန်တော်တို့ကအော်ဒီဇမ်လို့သတ်မှတ်ပါတယ်အော်ဒီဇမ်ဖြစ်လာပြီဆိုရင်တော့ကျွန်တော်တို့ရဲ့အဓိကကုသချက်ဒီဆေးမဟုတ်ပါဘူးအော်ဒီဇမ်မှာပျောက်တဲ့ဆေးမရှိ
CFAM, caring for well-being.